ဒီအဆင်းကိုတည်ဖြူပြီးဆိုတော့ဒီလုပ်ငန်းကော်မတီရဲ့ process လုပ်ငန်းတွေနည်းနည်းရှင်းပြမယ်။သူကလုပ်ငန်းစဉ်ရဲ့သဘောရဲ့အကြံဉာဏ်ဒီပထမဆုံးအဆူအတီဖြစ်သွားပြီဆိုရင်ပထမဆုံးလိုတာကဒီပြည်တော်စုလှုပ်တော်တဲ့မှာရှိတယ်ဒီကိုတချို့ဆိုရင်တဦးတည်းအနိုင်ရတဲ့ပါတီတွေလည်းရှိတယ်အဲ့တော့တဦးတည်းအနိုင်ရတဲ့ပါတီပါဝင်ပါတီအသီးသီးကပူဇော်တယ်ပါဝင်တယ်ဆိုတော့တိတ်နေတဲ့အနေထားနဲ့တော့ဟိုပါတီတိုင်းပါတီတိုင်းကပူဇော်တယ်ပါဝင်တယ်နော်အဲ့တော့ပြီးတော့ကြံတဲ့ပါတီကြီးတွေကြတဲ့ခါကျတော့ရှိနေတဲ့အချိုးကြပါဝင်တယ်ဆိုတော့မူတခုအရာတော့ချောင်းဆိုကြနာဟိုနောင်ဆိုရင်ဖွဲ့စည်းချက်ကမှအခုကနာယကကြီးရလည်းပဲအလုံးတိုင်မဆွေးနွေးပြီးတော့မှဖွဲ့မယ်လို့ပြောထားတာလေဆိုတော့တတ်မတော်သားအစုဖွဲ့စုဘာပဲပြော25ရာခိုင်နှုန်းရှိတယ်အဲ့20ရာခိုင်နှုန်းနဲ့ညီတဲ့ဘူးတည်းရမှာပေါ့အဲ့ဆို energy ကနည်းနည်းများတယ်အိမ်များတဲ့အပေါ်မှာဒါမျိုးအဓိကအခြေအနေကတော့ဘာပြန်စဉ်းစားကြည့်လို့ရတယ်ဆိုရင်ဥမာဟိုတတိပုဂ္ဂလတွေဆိုတော့အကုန်လုံးသူတို့အတွက်ဆိုရင်ပုံပြီးမယ်ဟိုအားလုံးကိုတော့ပြီးလို့မရနိုင်ဘူးအနည်းဆုံးပါတီတယောက်တည်းနိုင်တဲ့ပါတီတောင်းကပါတီတစ်ခုထောင်ရင်အနည်းဆုံးကိုကိုလေဟိုဘောပါတီဝင်တထောင်တော့အနည်းဆုံးရှိရမှာဆိုကြရင်အနည်းဆုံးသူပြရမှာမန်ဒိတ်ဟိုသူပါတီနေထိုင်လို့တထောင်ရှိတယ်သူဟိုဟာရှိတယ်လေဆိုတော့ဒီသူဟိုပုံလိကတုံးချင်းတတိပုဂ္ဂလတွေကြတော့ဘယ်လိုပြမလဲဆိုတော့သူစဉ်းစားမှာအဲ့တော့အနိုင်ရထားတဲ့လွတ်တော်ထဲမှာရှိတဲ့ပါတီဒီလေးတယောက်တည်းရတဲ့ပါတီဒီလေးနှစ်ယောက်တည်းရတဲ့ပါတီအကုန်လုံးဟိုကိုတည်းပါဝင်ဒါတော့တတ်တက်ကိုဟို ratio နဲ့မပွားတော့ပဲနဲ့ပေါ့နော်ပါဝင်တဲ့လူတွေအကုန်လုံးပါဝင်တော့ထည့်တယ်ဒီကြံတဲ့အရေးအတွက်ပုံမှန်ကြည့်တော့တတ်မလို့သားကိုကျေဒီအဲ့ဒါဒီလောက်ကြီးချက်ခံရပါဒီအနေဒီပါဒီရှိတဲ့အများစုကအချိုးကြပါဒီတခုလည်းအဲ့လိုပဲဖြစ်နေတာဒါမှမဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းပဲခုနနိုင်ကကြီးပြောသွားတာတော့ဒီမှာပေါဝင်ပတ်သက်ကြမဲ့လူဖိတ်ခေါ်ပြီးတော့ဆွေးနွေးကြည့်နိုင်ပြီးတော့ကြားမယ်ဒီကိုကျေနာလေးအငယ်တို့ဟိုဟာစဉ်းစားကောင်းရှိပါတို့ဒီလိုစဉ်းစားဘာလို့စဉ်းစားကြတော့ဒီဥပဒေကြောင့်ဘာဖြစ်လို့ဒီအမြင်မနဲ့ဒီကောင်းကောင်းပြောလို့ကိုယ်ရည်ရံကိုပြန်စားပြီးတည်းထားတယ်ဖြစ်နေတာဒီကနေ့ကအမိုင်းတယ်အဲ့လိုပါတီတစ်ခုပြီးတော့ဆက်တက်ခုလာကျနေဆိုတာဒီကိုယ်ရည်ရံတစ်ခုကအားလုံးပေါင်းပါလို့ပြီးတော့ပြည်သူတွေဥပဒေဖြစ်နေတာအမိုင်းလေးဒါနောက်ပြီးတော့